အနန္တတကူရှင်ဖျားသခင်ပြောသည်မှာလူတို့သည်အသက်ရှင်သောတတဝါများဖြစ်လာရန်ဖျားသခင်ကိုတတ်သိခံရန်နှင့်ဖျားသခင်၏သဘောကျခြင်းခံရခြင်းသည်ဆိုလျှင်သူတို့သည်ဖျားသခင်၏ကယ်တင်ခြင်းကိုလက်ခံရမည်ဖျားသခင်၏တရားစီရင်ခြင်းပြစ်တင်ဆုံးမခြင်းပြုပြင်ခြင်းနှင့်ကိုင်းတွယ်ဖြည့်ရှင်းခြင်းတို့ကိုဝမ်းမြောက်စွာလက်ခံရမည်ထို့မှသာသူတို့သည်ဖျားသခင်တတ်မှတ်ပြဋ္ဌာန်းထားသည့်တမန်တရားအလုံးကိုလက်တွေ့လှုပ်ဆောင်နိုင်ပြီးဖျားသခင်၏ကယ်တင်ခြင်းခံရကာအသက်ရှင်သောတတဝါများဖြစ်လာလိမ့်မည်အာမင်မာနထောင်လွှာခြင်းသည်လူ၏ပျက်စီးသောစိတ်တဘောထား၏ဇင်းမြစ်ဖြစ်သည်မာနထောင်လွှာလေဘုရားသခင်ကိုပိုဆန့်ခြင်းလေဖြစ်တတ်သည်ဤပြဿနာကအဘယ်မျှဆိုးရွားလိုက်သနည်းမာနထောင်လွှာသူတို့သည်အခြားလူတိုင်းကိုသူတို့၏အောက်၌ရှိသည်ဟုယူဆကြပြီးအဆိုးဆုံးမှာသူတို့သည်ဘုရားသခင်ကိုပင်တင်စည်းနေကြလေသည်အချို့လူတို့သည်အပြစ်မှန်းတွင်ဘုရားသခင်ကိုယုံကြည်သက်ဝင်မုံပေါက်တော်လေသူတို့သည်သူ့ကိုဘုရားသခင်ဖြင့်လုံးဝမဆက်ဆံကြချေမိမိကိုယ်တမန်တရားမြဲသည်ဟုထင်ပြီးစိတ်ကြီးဝင်ကြလေသည်ဤဒီမှာမာနထောင်လွှာစိတ်၏အနှစ်သာရနှင့်ဇင်းမြစ်ဖြစ်ပြီးရင်းကစာရန်ထံမှလာလေသည်ထို့ကြောင့်မာနထောင်လွှာခြင်းပြဿနာကိုဖြေရှင်းရမည်မိမိကိုယ်အခြားလူများထက်ပိုသာသည်ဟုထင်သည်ကအရေးမကြီးချေအရေးကြီးသည်မှာလူတို့၏မာနထောင်စိတ်ကဘုရားသခင်၏စီမံအုပ်ချုပ်မှုများပေါ်မနာခံခြင်းဖြစ်သည်ထိုကဲ့သို့သောသူသည်အာဏာရရှိရန်ဘုရားသခင်နှင့်ရှင်ခြင်းသည်ထိုသူသည်ဘုရားသခင်အားချစ်ချင်းနာခံခြင်းမဆိုထားနှင့်ကြောက်ရွံ့ခြင်းလည်းစိုးစင်းများမရှိပေအာမင်ဒါအမှန်ပါပဲဟုတ်တယ်ဖခင်ရဲ့ဒီနှုတ်ကပတ်တော်တွေကိုဖတ်ပြီးတော့ဟိုရင်ကကျမကြုံခဲ့ရတာတခုကိုပြန်သတိရတယ်အဲ့ဒီချိန်ကမာနထောင်လွှာပြီးကိုအမှန်ထင်ခဲ့တယ်ကျမကနှစ်တွေတော်တော်ကြာတဲ့အထိအသင်းတော်ကောင်းဆောင်တယောက်ဖြစ်ခဲ့တယ်အလုပ်တချို့ပြီးမြောက်ခဲ့ပြီးဆင်းရဲဒုက္ခလည်းခံခဲ့တယ်တချို့ကိစ္စတွေကိုလည်းဖြေရှင်းနိုင်ခဲ့တယ်ဒီတော့ဒါတွေကိုကိုယ့်အားသာချက်အနေနဲ့အသုံးချခဲ့တယ်နောက်တော့မှကျမကင်တွယ်ဖြေရှင်းဆုံးမပဲ့ပြင်ခံခဲ့ရတယ်ဖခင်နှုတ်ကပတ်တော်ရဲ့တရားစီရင်မှုနဲ့ထုတ်ဖော်မှုတွေကြောင့်ကျမရဲ့မာနထောင်လွှာတဲ့သဘာဝကိုနားလည်ခဲ့တယ်နောင်နာတွေရပြီးကိုမုန်းတီးမိခဲ့တယ်တမန်တရားကိုလက်တွေ့လှုပ်ဆောင်လို့အပြောင်းလဲတချို့လည်းကြုံခဲ့တယ်ဘုရားကျေးဇူးတော်ချီးမွမ်းပါတယ်2015မှာကျမအသင်းတော်တစ်ခုရဲ့ခေါင်းဆောင်ပိုင်းတာဝန်ထမ်းနေချိန်ပေါ့အမလီကကျမနဲ့တွဲလုပ်တယ်သူကခေါင်းဆောင်ဖြစ်ကားစားပါတင်းတောက်တွေဖွဲ့ခေါင်းဆောင်တွေကယုံကြည်ကားစားဆိုတော့တမန်တရားကိုမိသားဟာရပြုတာကတိတ်မလေးနဲ့ဘူးကျမစဉ်းစားတယ်ငါကယုံကြည်သူတယောက်ဖြစ်ခဲ့တာအားလုံးထက်ကြာနေပြီခေါင်းဆောင်ဖြစ်တာလည်းကြာပြီဒီအသင်းတော်မှာရေးပါတဲ့နေရာကိုငါယူရမယ်အတွေ့အကြုံကစကားပြောရဲဆိုတာကိုအားလုံးမြင်စေရမယ်ပေါ့အဲ့ဒီလိုနဲ့ကျမကဘယ်ကိစ္စမှမဆိုရှေ့ကနေဥဆောင်တယ်ညီကိုမောင်နှမတယောက်ယောက်အားနေနေရင်အခက်အခဲတွေဖြစ်နေရင်အသင်းတော်အလုံးမှာနှောင့်နှေးတာမျိုးတွေရှိရင်ကျမရဲ့အလုပ်ဖော်တွေနဲ့အကျိုးဆောင်တွေမဖြေရှင်းနိုင်တာတွေရှိရင်ကျမဖြေရှင်းပေးဖို့ရှေ့ထွက်လိုက်တယ်နည်းနည်းကြာတော့အသင်းတော်အလုပ်ကစပြီးတိုးတက်လာတယ်ညီကိုမောင်နှမတွေလည်းပြောင်းလဲကုန်ပြီးတာဝန်တွေကိုကောင်းအောင်လုပ်နိုင်ကြပြီသူတို့ပြဿနာတွေအတွက်မိသားဟာပြုပေးဖို့အကြံဉာဏ်တောင်းတာတွေလည်းရှိတယ်ကိုကျေနပ်မိတယ်ကိုလုံးဆောင်ချက်တွေကိုလည်းတွက်ချက်ကြည့်တယ်စိတ်ထဲမှာလည်းငါသာဦးမဆောင်ရင်အသင်းတော်ရဲ့အလုပ်ကဒီလောက်တိုးတက်လာဖို့ဆိုတာမဖြစ်နိုင်ဘူးငါသာမိသားဟာမပြုရင်တခြားသူတွေရဲ့အခြေအနေတွေလည်းအများကြီးတိုးတက်လာမှာမဟုတ်ဘူးငါမှတကယ်ကိုတမန်တရားရဲ့စစ်မှန်မှုရှိတယ်နဲ့တူတယ်ငါကအလုပ်ကိုလက်တွေ့ကျကျလုပ်နိုင်နေပေါ့နောက်တော့အမလီကကိစ္စတချို့ပေါ်လို့ဆိုပြီးအိမ်ပြန်သွားရတယ်ဒါနဲ့ကျမကပဲအသင်းတော်ရဲ့အလုပ်ကိုတာဝန်ယူရတယ်ပထမတော့ကျမဖီးစည်းမှုတွေဖြစ်တယ်ဖះကိုပဲအမြဲနှလုံးသွင်းတယ်စီဝေးပွဲတွေပြီးသွားတိုင်းဘာတွေဖြစ်ခဲ့လဲဆိုတာကိုတေချာလေ့လာတယ်ပြီးရင်အကူညီလိုတဲ့လူတွေကိုပံ့ပိုးပေးတယ်နည်းနည်းကြာတော့လူတိုင်းသူတို့ဝတ္တရားနဲ့ညီဝတ်ပြုစည်းဝေးပြီးအလုပ်လုပ်လာကြတယ်အသင်းတော်အလုပ်တွေအားလုံးကလည်းချောချောမွေ့မွေ့ပဲသွားနေတယ်ပေါ့ကျမလည်းအဲ့ဒီတော့မှတက်ပြင်းချနိုင်တယ်ကိုလည်းတိတ်ပြီးကျဉ်းနှက်မိတာပေါ့ခေါင်းဆောင်တာဝန်ထမ်းဆောင်နေတဲ့တစ်လျှောက်လုံးကျမတက်တည်ပြခဲ့ပြီးပြီကျမပြဿနာတွေအများကြီးကင်တွယ်ခဲ့ပြီးပြီပေါ့ကျမမှာအတွေ့အကြုံတွေရှိတယ်ကိုတာဝန်ကိုယူနိုင်တယ်ကျမကတကယ်ကိုအသင်းတော်ရဲ့တောက်တိုင်တစ်ခုပဲပေါ့အထူးသဖြင့်အဲ့ဒီကာလအတွင်းမှာကျမကခက်ခဲပင်ပန်းတာတွေကိုမငြင်းမညူနဲ့တနေ့ကုန်အလုပ်လုပ်တာဆိုတော့ကျမချီးကျူးခံတိုက်တယ်လို့ထင်ခဲ့တယ်ကိုကျေနပ်ရင်အမတ်တမဲ့ရှင်သန်နေမိတယ်လူကိုတရားစီရင်တဲ့ဖះနှုတ်ကပတ်တော်တွေကိုလည်းအသုံးမချနိုင်ခဲ့ဘူးညီကိုမောင်နှမတွေအားနေရင်ကျမတမန်တရားနဲ့မိသားဟာရမပြုခဲ့ဘူးအဲ့ဒီစားသူတို့ကိုချိန်မောင်းခဲ့တယ်ရှင်တို့ကယုံကြည်တာလဲကြပြီအခုထိတမန်တရားကိုအားမထုတ်ဘူးမပြောင်းလဲသေးဘူးလားပေါ့တခါတလေတစ်ခုခုကိုမိသားဟာရပြုပြီးသွားရင်ညီကိုမောင်နှမတွေကသူတို့ဘာလို့ရမှမသိသေးဘူးလို့ပြောကြတယ်ဘာကြောင့်ဆိုတာမမေးပဲအပြစ်ပဲတင်းခဲ့တယ်
ရှင်တို့မသိတာမဟုတ်ဘူးအဲ့ဒါကိုလက်တွေ့မလုံဆောင်ကျင်ကြတာပါပေါ့သူတို့လည်းကြောက်လာပြီးသူတို့ပြဿနာတွေကိုကျမစီထပ်မပြောရတော့ဘူးနောက်တော့အမလျူကကျမရဲ့လက်တွဲပေါ်ကောင်းဆောင်ဖြစ်လာတယ်ကျမထင်တာကသူကယုံကြည်သူဖြစ်လာတာမကြသေးတော့တချို့ကိစ္စတွေကိုပြောလဲနားလည်မှာမဟုတ်ဘူးပေါ့ဒါကြောင့်အသင်းတော်ကိစ္စအများစုကိုကျမပဲဆုံးဖြတ်ပေးရလိမ့်မယ်တခါတလေကျမဆုံးဖြတ်ပြီးအမလျူကိုဆောင်ရွက်ခိုင်းတယ်တခါတော့ခေါင်းဆောင်တယောက်ကအလုပ်တစ်ခုအတွက်လူတစ်ယောက်ရှာပေးဖို့ကျမတို့စီစာလန်းပို့တယ်ဒါဖះအိမ်တော်အလုပ်ဆိုတော့ကျမအလုပ်ဖော်တွေနဲ့ဆွေးနွေးဖို့လိုတယ်ဒါပေမဲ့ငါကအသင်းတော်မှာငါတာဝန်ကိုလုပ်နေတာကြပြီညီကိုမောင်နှမတွေကြောင့်ငါအကုန်သိလို့ငါပဲဆုံးဖြတ်လိုက်မယ်ဆိုပြီးစဉ်းစားတယ်ဒါနဲ့အဲ့ဒီကိစ္စကိုမလူနဲ့မဆွေးနွေးပဲကျမပဲဆုံးဖြတ်လိုက်တယ်ပြီးတော့မှသူ့ကိုသွားစီစဉ်ခိုင်းလိုက်တယ်ကျမတို့ကခေါင်းဆောင်တွေအဖြစ်အတူတူလှုပ်လှုပ်ကြတယ်ဆိုပေမဲ့ကျမကသူ့ကိုလက်အောင်ငယ်သားလို့ဆက်ဆံနေခဲ့တာပါတခါတလေသူအလုပ်သေးချာမလုပ်ရင်ကျမသူ့ကိုစိတ်ပြက်မိတယ်သူကဘာမှလည်းနားမလည်ဘူးတာဝန်တွေလည်းကောင်းကောင်းမလုပ်နိုင်ဘူးဆိုပြီးထင်တယ်ကျမကြောင့်သူဒီလိုဖြစ်ရပေမဲ့ကျမကိုမစင်ချင်မိဘူးအဲ့ဒီစားကျမမှာတမတရားရဲ့စစ်မှန်မှုရှိတယ်တာဝန်ယူနိုင်တယ်လို့ထင်မိတယ်ဒါကြောင့်ကျမကပဲအသင်းတော်ရဲ့အလုပ်ကိုစီမံရမယ်ပေါ့ကျမကပို့ပြီးမာနထောင်လွှမ်းမိုးချင်လာတယ်အလုံးနဲ့ပတ်သက်ပြီးဆွေးနွေးတာတွေမှာလုပ်ဖို့ကင်ဘတ်တွေကအကြံပြုချက်တွေအမျိုးမျိုးပေးလာရင်ကျမကအများအပြားလုံးဝကိုလက်မခံဘူးခက်မြန်ပဲပယ်ချလိုက်တယ်စိတ်ထဲကလည်းရှင်တို့ကနှစ်တွေအကြာကြီးလှုပ်လာတယ်ကျမထက်ပိုသိမလားလို့တွေးတယ်နောက်ဆုံးအသင်းတော်ရဲ့အလုပ်အားလုံးကိုကျမကပဲဆုံးဖြတ်ပေးရတော့တယ်နောက်တော့ဖះကကျမကိုကင်ထွေဖြည့်ရှင်းမှုကိစ္စတချို့ဖြစ်လာတယ်ကျမအလုပ်မှာမအောင်မြင်တော့ဘူးလူတွေနဲ့ချိန်ထားတာတွေပြက်လာတယ်စီးမြင့်တွေနဲ့မညီတဲ့လူတွေကိုအလုပ်ခန့်ထားမိလာတယ်ခေါင်းဆောင်ကကျမအမားတွေကိုကင်ထွေဖြည့်ရှင်းပြီးပြုပြင်ပေးတယ်ဒါတွေကြုံရတာတော့ကိုမစင်ကျင်မိသေးဘူးပိုကယူးဆိုင်ရမယ်လို့ပဲထင်မိတယ်လုပ်ဖို့ကင်ဘတ်တယောက်ကဆိုကျမကိုတတိပေးတယ်ဒီပြဿနာတွေဘာလို့ပေါ်လာတယ်ဆိုတာကိုမစင်ကျင်ကြည့်တင်ဘူးလားတဲ့ကျမကမထီမဲ့မြင်နေပဲပြန်ပြောတယ်ပြည့်စုံတဲ့လူဆိုတာမရှိဘူးလေလူတိုင်းအမှားလုပ်တတ်တယ်ဘာကိုမှစင်ကျင်ကြည့်စရာမလိုပါဘူးပေါ့တချို့ညီကိုမောင်နှမတွေကတော့ကျမကိုအဆင်ပြေရလားလို့မေးကြတယ်ကျမကလည်းအဆင်ပြေပါတယ်ပေါ့ဒါပေမဲ့စိတ်ထဲမှာတော့တခုမှားနေတာဟုတ်ပါမလားအခြေအနေဆိုးနေအောင်ကျမဘာသာဖြေရှင်းနိုင်တယ်ရှင်တို့ပူစရာမလိုပါဘူးကျမဒီချိန်ထိခေါင်းဆောင်လုပ်လာတာတမန်တရားကိုရှင်တို့ထက်ပိုသိတယ်ပေါ့သူတို့တွေကျမကိုဘလို့ပဲတတိပေးကျမကနားမထောင်ခဲ့ဘူးကိုယ့်ရဲ့ပျက်စီးတဲ့စိတ်တိုင်းနေခဲ့တယ်ကျမဝိညာဉ်လည်းပုံမှောင်မိုက်လာတယ်ဖះနှုတ်ကပတ်တော်ကြီးဖတ်ရင်အိမ်ငိုင်လာတယ်စုတွေလည်းမတောင်းတော့ဘူးအသင်းတော်မှာပြဿနာတွေလည်းပုံများလာတယ်ကျမဘာမှမမြင်နိုင်တော့ဘူးပြဿနာတွေကိုဘလို့ဖြေရှင်းရမှန်းလဲမသိတော့ပါဘူးနောက်တော့အသင်းတော်မှာထင်မြင်ချက်စစ်တမ်းတစ်ခုကောက်တယ်ကျမကမာနထောင်လာပြီးအမှန်ကိုလက်မခံနိုင်ဘူးလို့ညီကိုမောင်နှမတွေကပြောတယ်ကျမကအာနာရှင်ဆန်တယ်လူတွေကိုစုပူကျိမ်းမောင်းနေပေါ့ကျမယာတို့ကနေဖယ်ရှားခံလိုက်ရတယ်အဲ့ဒီနေ့မှာပဲခေါင်းဆောင်ကအရောက်တိုင်းရဲ့အကဲဖြတ်ချက်တွေကိုကျမစီပြပါတယ်ဖះကညီကိုမောင်နှမတွေကနေတဆင်ကျမကိုဖော်ထုတ်ပြရင်ကိုင်တွယ်ဖြည့်ရှင်းရင်းနဲ့သူ့ဒေါသကိုပြနေတယ်လို့ပဲလူတိုင်းကယွန်းရှာတယ်လို့ဖះကတော့ပြစ်ပယ်တဲ့ကြွက်ဆုပ်တကောင်လို့ကိုထင်မိတယ်ဘာလို့ကျမအဲ့ဒီလောက်ဆုပ်ယုပ်သွားတာလဲနားမလည်နိုင်ဘူးစိတ်ညစ်ညစ်နဲ့ကျမလည်းဖះရှင်းမောင်မှာတောင်းခံမိတယ်ဖះသခင်ကျမကအသင်းတော်မှာတာဝန်သိတတ်တယ်တမန်တရားရဲ့စစ်မှန်မှုရှိတယ်လို့အမြဲတမ်းထင်ခဲ့တာပါအခုလိုပြဿနာတွေအများကြီးရှိလာမယ်လို့လုံးဝမထင်ခဲ့ပါဘူးတခြားသူတွေအမြင်မှာကျမကအမှန်ကိုလက်မခံတဲ့မာနထောင်လွှားသူတယောက်ပါဘယ်လိုကြောင့်ဒီလိုဖြစ်လာခဲ့မှန်းကျမမသိပါဘူးဘုရားသခင်ကျမကိုကျမသိအောင်ကိုရော့အလိုကိုသိအောင်ကျမကိုအသိဉာဏ်ဖွင့်ပေးပြီးလမ်းပြတော်မူပါအာမင်နောက်တော့ဘုရားစီကဒီနှုတ်ကပတ်တော်တွေကိုကျမဖတ်မိပါတယ်မိမိကိုယ်သိခြင်းတမန်တရားကိုသိရှိရန်ကြိုးစားလျင်သင်တို့အတွက်အကောင်းဆုံးဖြစ်မည်ဖျားသခင်သည်သင်တို့ကိုအဘယ်ကြောင့်မျက်နှာသာမပေးသနည်းသင်တို့၏စိတ်ကိုသူအဘယ်ကြောင့်ဆက်ဆုပ်သနည်းသင်တို့၏စကားပြောခြင်းကိုသူအဘယ်ကြောင့်ယွန်ရှာသနည်းသင်တို့သည်တစ္ဆာဆောင်သိမှုနည်းနည်းလှူဒန်းမှုနည်းနည်းတို့ကိုပြသပြီးဆုလက်ကိုတောင်းဆိုကြသည်သင်တို့သည်နာခံမှုပြပြီးလျင်သူတစ်ပါးကိုအထင်သေးပြီး
အနှဲငယ်အလုပ်ပြီးမြောက်ရင်ဖျားသခင်ကိုမလေးစားကြတော့ပေတာဝန်ကိုဆောင်ရွက်သူများနဲ့မဆောင်ရွက်သူများခေါင်းဆောင်များနဲ့နောက်လိုက်များဖျားကိုကြိုးဆိုသူများနဲ့မကြိုးဆိုသူများပေးကမ်းသူများနဲ့မပေးကမ်းသူများတရားဟောသူများနဲ့နှုတ်ကပတ်တော်ကိုလက်ခံသူများစသဖြင့်ထိုကဲ့သို့သောလူတို့သည်ကိုယ့်ကိုယ်ကိုချီးမွမ်းကြ၏ဤအရာသည်ရေပွဲကောင်းသည်မဟုတ်လောသင်တို့သည်ဖျားသခင်ကိုယုံကြည်ကြောင်းသိတော်လေဖျားသခင်နှင့်တဟသာတာမဖြစ်နိုင်ကြသင်တို့တွင်ကောင်းကျိုးမရှိသည်ကိုသိတော်လေမလျှော့တန်းကြွားဝါကြ၏သင်တို့သည်ကိုယ့်ကိုယ်ကိုမချုပ်တီးနိုင်တော့သည့်အထိယိုယွင်းလာခဲ့ပြီကိုသင်တို့မသိသလောသင်သည်အရာအလုံးကိုနားလည်နေပြီဟုမထင်နှင့်သင်တွေ့မြင်ကြုံတွေ့ခဲ့ရသောအရာအလုံးတို့သည်ငါစီမံခန့်ခွဲမှုအစီအစဉ်၏တထောင်ပုံတစ်ပုံမျှကိုပင်သင်နားမလည်နိုင်ထို့ကြောင့်သင်သည်အဘယ်ကြောင့်မှန်တက်နေသနည်းသင်၏အနှဲငယ်မျှသောအရေးချင်းနှင့်သင်နှုတ်သောအသိပညာတို့သည်ယေရှုကသူ့အမှုတွင်အသုံးပြုရန်အတွက်မူနည်းနည်းမျှမလုံလောက်ပေသင်၌အတွေ့အကြုံများများရှိသည်။သင်တဘောအလုံးမြင်တွေ့ခဲ့သမျှသင်ကြားခဲ့သမျှစဉ်းစားတွေးခေါ်ခဲ့သမျှအရာတို့သည်တခဏအတွင်းငါလှုပ်ဆောင်သည့်အရာများထက်နည်းနေသည်သင်ဝေဖန်ခြင်းအပြစ်ရှာခြင်းမပြုနှင့်သင်စိတ်ကြိုက်မှန်တက်နိုင်သည်သို့တော်သင်သည်ဖန်ဆင်းခံတတဝါလေးပင်ဖြစ်သည်သင်ဝမ်းပိုက်တည်းရှိအရာတို့သည်ပျောစိတ်ပိုက်တည်းရှိအရာထက်ပင်နည်းနေသည်သင်၌အတွေ့အကြုံရှိုံများဖြင့်စကားကြီးစကားကျယ်များပြောဆိုခွင့်ရှိသည်ဟုထင်မှတ်မနေနှင့်သင်၏အတွေ့အကြုံတို့သည်ငါမွတ်ဆိုထားသည့်နှုတ်ကပတ်တော်များ၏ထုတ်ကုန်ပင်ဖြစ်သည်သင်၏ကြိုးစားအထောက်မှုကြောင့်ထိုအရာတို့ကိုရရှိသည်မဟုတ်အာမင်ဖះနှုတ်ကပတ်တော်တွေကနေထုတ်ဖော်ပြတာကကျမအခြေအနေနဲ့ကွက်တီပဲကျမလည်းဝမ်းနေသွားတယ်အဲ့ဒီတော့မှပဲကိုကိုစပြီးဆင်ကျင်ကြည့်တယ်ခေါင်းဆောင်ဖြစ်၄-၅နှစ်လောက်လုပ်ပြီးသွားတဲ့အချိန်မှာကျမထင်တာကငါတရားလူထမ်းဆောင်နေတာကြာပြီတမန်တရားကိုပိုနားလေပြီးသူများတွေထပ်ပိုလုံနိုင်တယ်ကျမကအသင်းတော်မှာမရှိမဖြစ်လူတယောက်ပဲဆိုတာမျိုးတွေပေါ့အလုံးမှာနည်းနည်းအောင်မြင်လာတော့ငါကုံနားလေတယ်ငါမှတမန်တရားရဲ့စစ်မှန်မှုရှိတယ်လူတိုင်းထက်သားတယ်လို့ထင်ခဲ့တယ်ယုံကြည်ခြင်းတွေအတွေ့အကြုံတွေကငါအတွက်မာနထောင်မှုလက်မှတ်ပဲငါကတခြားသူတွေထက်ဂုံစင်တန်းပုံမြင့်နေဆိုပြီးထင်ခဲ့မိတယ်ညီကိုမောင်နှမတွေကအကြံပြုတာတွေကိုလက်ခံဖို့ဝေးလို့ခေါင်းနဲ့တောင်မထည့်ခဲ့ဘူးသူတို့ကဂယုတဆိုင်နဲ့ကျမအခြေအနေကိုမေးမြန်းရင်တောင်ထင်တာကကျမကဝိညာဉ်အသက်တာပိုကြီးတယ်ဒါကြောင့်ကိုယ်တိုင်ဖြည့်ရှင်းနိုင်တယ်သူတို့အကူအညီမလိုဘူးပေါ့ကျမသူတို့အမှားတွေတွေးခဲ့ရင်လေသူတို့ကိုကူညီဖို့တမန်တရားနဲ့မိသားဟာရမပြုခဲ့ဘူးအရေးမဆိုင်ခဲ့ဘူးသူတို့တွေကမှန်မှန်ကန်ကန်မလုပ်ဆောင်နိုင်တော့မမမနဲ့စုပစ်ခဲ့တယ်အကျိုးဆက်ကတော့သူတို့တွေကျမကြောင့်အပြတ်သဘောဆောင်းကုန်ကြတော့တာပါပဲဒါလားကျမတာဝန်ကိုလုပ်နေတာတကယ်တော့မကောင်းမှုလုပ်နေတာပါစိတ်ကြီးဝင်ပြီးစိုးရုပ်တဲ့စိတ်သဘောထားကျမစီမှာပေါ်နေတာဖះကလူသားကိုကယ်တင်မှုအတွက်နောက်ဆုံးသောကာလမှာလူစားတီခံယူပြီးတမန်တရားကိုဖော်ပြတယ်ဆိုတာတကယ်ကိုကြီးမားတဲ့လှုပ်ဆောင်ချက်ပါဒါပေမဲ့ကိုရောကမမော်ကြွားခဲ့ဘူးသူ့ကိုယ်သူဖះသခင်မှာလို့ထုတ်မပြခဲ့ဘူးကယ်တင်ခြင်းအမှုကိုလှုပ်ဆောင်ရင်ကိုရောကနှိမ်ချမှုရှိခဲ့တယ်ဟုတ်တယ်ဖះသခင်ကနှိမ်ချတက်လွန်ပြီးချစ်ခင်မွယ်ကောင်းပါတယ်ရှင်ဒါပေမဲ့စာရန်ကြောင့်ပျက်စီးလွန်ပြီးစိုးရုပ်တဲ့စိတ်ဓာတ်တွေပြည့်နေတယ်ကျမကြတော့ကို့မှာယုံကြည်ခြင်းရှိတာရဲ့ဩဝါဒတွေပိုနားလေတာရဲ့အလုတ်တွေ့ကြုံရှိတာလေးရဲ့ကြောင့်ခုကိုစိတ်ကြီးဝင်ခဲ့မိတယ်စင်မော်တက်ပြီးပြန်မစင်းတော့တာမျိုးပေါ့ကိုတည်နာလေခြင်းဆိုတာကျမမှာလုံးဝမရှိခဲ့ဘူးဘာအသိစိတ်မှမရှိတော့လောက်အောင်မာနထောင်လာခဲ့တယ်ကြောက်စရာကောင်းခဲ့တာပါဟုတ်တာပေါ့ဖះကထုတ်ဖော်ပြတော့မှကျမရဲ့ဝိညာဉ်အသက်တာအစစ်မှန်ကိုမြင်ခဲ့တာကို့အလုပ်ထဲကတချို့ကိစ္စတွေကိုတော့တန်ရှင်းသောဝိညာဉ်တော်ရဲ့လှုပ်ဆောင်ချက်နဲ့ဖြည့်ရှင်းနိုင်ခဲ့ပူပါတယ်ကိုရောလှုပ်ဆောင်ချက်နဲ့လမ်းညွှန်မှုမရှိတော့ကျမကမျက်ကန်းလိုဖြစ်ပြီးဘာမှနားမလည်ခဲ့ဘူးသူများတွေပြဿနာမပြောနဲ့ကို့ပြဿနာကိုတော့မရှင်းနိုင်ခဲ့ပါဘူးအဲ့ဒီလိုအချိန်နေမှာတော့ကျမကလုံးလုံးချဲလေတက်လာတယ်မာနထောင်လွှမ်းလွန်ခဲ့တယ်လေအဲ့ဒီအချိန်မှာကျမရဲ့အပြုမူတွေအတွက်ရှက်ခဲ့မိတယ်နောက်တော့ဖះရဲ့ဒီနှုတ်ကပတ်တော်တွေကိုဖတ်မိပါတယ်သင်သည်တင့်အတွင်း၌တမန်တရားအမှန်တကယ်ပိုင်ဆိုင်မှာကသင်လျှောက်သည့်လမ်းမှာအလျော်လျောက်မှန်ကန်လိမ့်မည်တမန်တရားမရှိပါကသင်သည်မရည်ရွယ်ပဲမကောင်းမှုကိုပြုမိလိမ့်မည်ဥပမာသင်၌မောက်မာခြင်းတို့ရှိခဲ့ပါကဖះသခင်ကိုဖိဆန်ခြင်းမှမထိန်နိုင်ပေသင်သည်သူ့ကိုဖိဆန်ရန်လှုံ့ဆော်ခြင်းခံရမည်သင်၏ရည်ရွယ်ချက်ကြောင့်မဟုတ်ပဲမောက်မာထောင်လွှားသောတဘာဝဗီဇကြောင့်ထို့သို့ပြုလိမ့်မည်
တင်းဤမောက်မာပြီးစိတ်ကြီးဝင်ခြင်းသည်ဖျားသခင်အားအထင်သေးစေပြီးသူ့အားအရေးမပါသောသူဖြစ်မြင်စေမည်ထိုအရာတို့သည်တင့်ကိုယ်တင်ချီးမြှောက်စေလိမ့်မည်ဖြစ်ပြီးအစဉ်တစိုက်မိမိကိုယ်ကိုထုတ်ဖော်ကြောက်ဝစေလိမ့်မည်ဖြစ်ကာနောက်ဆုံးတွင်တင့်ကိုဖျားသခင်နေရာတွင်ထိုင်စေပြီးတတ်သိခံစေလိမ့်မည်ဖြစ်သည်အဆုံးတွင်တင်းသည်ကိုးကွယ်ခံရဖို့ရန်မိမိကိုယ်ပိုင်စိတ်ကူးအတွေးခေါ်နှင့်အယူအဆများကိုတမန်တရားများဖြင့်ပြောင်းလဲလိမ့်မည်မိမိတို့မောက်မာသောတဘာဝအောက်တွင်လူတို့သည်မြည်များပြားသောဒုစရိုက်မှုကိုပြုကြသည်ကိုကြည့်လော့မိမိတို့ဆိုးရုံမှုကိုဖြည့်ရှင်းရန်မိမိတို့တဘာဝပိစားကိုဥစွာဖြည့်ရှင်းရမည်စိတ်သဘောထားမပြောင်းလဲပဲဤပြဿနာအားဖြည့်ရှင်းဖို့မဖြစ်နိုင်ပေအာမင်ကျမမကောင်းမှုလုပ်နေတာတွေကမာနထောင်လွှားတဲ့တဘာဝကြောင့်ဆိုတာဖះနှုတ်ကပတ်တော်တွေကြောင့်နားလေခဲ့တယ်မာနထောင်လွှားတဲ့တဘာဝအောက်ရောက်နေတော့ကိုယ့်အလုံးမှာတန်ရှင်းသောဝိညာဉ်တော်ကြောင့်အောင်မြင်ရင်လေကိုကပဲချီးကျူးခံလိုက်တယ်ကိုကအသင်းတော်ရဲ့ဂုဏ်ဆောင်သူပေါ့လေဖះရဲ့ကယ်တင်ခြင်းခံရတယ်ဆိုပြီးအရှက်မရှိယုံကြည်ခဲ့ပေမဲ့ကိုတော့လုံးဝမသိနားမလည်ခဲ့ဘူးကျမကကိုယ့်အလုံးမှာလူကြီးပိုင်းတွေကိုအမြဲတမ်းကိုရည်သွေးပြခဲ့တယ်ကိုလူတိုင်းထက်သားတယ်ထင်ပြီးတော့သူများတွေပေါ်အမြင်ဆရာလုပ်ခဲ့တယ်တခြားသူတွေကိုဆုံးမဖို့ဖះနှုတ်ကပတ်တော်တွေကိုတောင်သုံးခဲ့တယ်အလုံးလုံးရင်လဲကျမအလုပ်ဖို့အမနဲ့မဆွေးနွေးခဲ့ဘူးအာနာရှိတယ်လို့နဲ့ကိုပဲဆုံးဖြတ်ချက်ချတယ်ဖះအိမ်တော်အလုပ်တွေမှာတောင်ကျမပဲတစ်ဖက်သက်ဆုံးဖြတ်ချက်တွေချခဲ့တယ်အဲ့ဒီအမကိုနာမည်ခံလောက်ပဲထားပြီးကျမကအသင်းတော်မှာကိုပိုင်အင်ပါယာဖန်တီးခဲ့တာမာနထောင်လာတဲ့တဘာဝကြောင့်ဘသူမှအလေးမထားသလိုဖះကိုလည်းစိတ်ထဲမထားခဲ့ဘူးတခုခုကြုံရင်လည်းတမန်တရားကိုမရှာဖွေခဲ့ဘူးကိုပိုင်ထင်မြင်ချက်တွေကိုတောင်တမန်တရားလို့မှတ်ယူပြီးတော့လူတိုင်းကိုနာခံစေခဲ့တာပါဖះကကောင်းကင်တမန်မင်းကိုကောင်းကင်နိုင်ငံမှာရှိတဲ့တခြားကောင်းကင်တမန်တွေကိုအုပ်ထိန်းမှုစွမ်းအားတွေပေးတဲ့အကြောင်းသတိရမိတယ်သူကမာနထောင်လွှားပြီးအသိစိတ်အလုံးပျောက်သွားတယ်သူ့ကိုယ်သူထူးခြားတယ်ထင်ပြီးဖះနဲ့တဒန်းနဲ့ဖြစ်ချင်လာတယ်လေပြီးတော့ဖះရဲ့စိတ်တဘောထားကိုပုံကံပြမလို့ဖះကသူ့ကိုချိန်ဆခြင်းပြုပြီးကောင်းကင်ကနေပြစ်ချလိုက်တယ်အခုလေဖះကကျမကိုခေါင်းဆောင်ဖြစ်အောင်မြင့်တင်ပေးခဲ့တယ်ကျမသူ့ကိုချီးမြှောက်ပြီးတက်တည်ခံလာအောင်လက်တွေ့ကိစ္စတွေကိုဖြည့်ရှင်းမှုအတွက်ကျမကတမန်တရားနဲ့မိတ္တဟာယပြုတ်ပေးနိုင်အောင်တခြားသူတွေကိုကူညီပေးဖို့ပေါ့မှန်တာပေါ့ဒါပေမဲ့ကျမကတမန်တရားကိုမရှာဖွေခဲ့တယ်လို့ကိုတာဝန်ကိုလည်းဖះရဲ့တတ်မှတ်ချက်တွေနဲ့ညီမလုပ်ဆောင်ခဲ့ဘူးအဲ့ဒီစားအများရဲ့အာယုံစိုက်ခံရအောင်လုပ်ပြီးကျမအာနာနဲ့ပြောတာကိုနာခံစေတယ်ကျမကောင်းကင်တမန်မင်းနဲ့ဘာများကြွားချခဲ့လို့လဲဖះကကျမရဲ့လမ်းကြောင်းကိုပိတ်ဆို့ဖို့စီစဉ်တယ်ညီကိုမောင်နှမတွေကတဆင်ကျမကိုတတိပေးခဲ့တယ်ဒါပေမဲ့ကျမအဲ့ဒါကိုလုံးဝလက်မခံခဲ့ဘူးကျမတော်တော်ပုံကန်ခဲ့တာပါကိုတာဝန်ကိုမာနထောင်လာတဲ့စိတ်နဲ့လုံနေခဲ့တယ်တခြားသူတွေကိုနှိမ်ခဲ့တယ်သူတို့လည်းအပြတ်သဘောဆောင်လာလို့ဘာမှမဖြစ်ရှင်းနိုင်ကြတော့ဘူးအသင်းတော်အလုံးမှာလည်းဘာမှမတိုးတက်ခဲ့ဘူးအဲ့ဒါတွေကကျမရဲ့မာနထောင်လာမှုကြောင့်လုပ်ခဲ့မိတာပါဟုတ်တာပေါ့ကျမမှာအဲ့ဒီလိုကောင်းမာတတ်တဲ့မာနထောင်လာတဲ့သဘာဝရှိနေတာပါဖះကညီကိုမောင်နှမတွေကနေတဆင်ကျမကိုဖော်ထုတ်မပြဘူးမကင်တွယ်မဖြစ်ရှင်းမှုဆိုရင်ကျမလုံးဝဆင်ခြင်မိခဲ့မှာမဟုတ်ဘူးအဲ့ဒီတိုင်းဆက်သွားခဲ့ရင်ကျမမကောင်းမှုတွေပဲပို့လုပ်ခဲ့လိမ့်မယ်ဖះရဲ့စိတ်တော်ကိုပြင်မမိလို့သူ့ရဲ့ကြိမ်ဆဲခြင်းနဲ့အပြစ်ဒဏ်ပေးခြင်းကိုခံရမှာဟုတ်တယ်အဲ့ဒီတော့မှကျမလည်းဖះရဲ့ညှတာတဲ့ရည်ရွယ်ချက်တွေကိုနားလည်ခဲ့တယ်ကျမကိုမကောင်းတဲ့လမ်းကြောင်းတွေကနေတားဖို့နောင်နာရခွင့်ကိုပေးဖို့အတွက်ကိုတော်ကဒါကိုလုပ်နေခဲ့တာပါဒါဖះကကျမကိုကာကွယ်ပြီးကဲတင်ခဲ့တာဖះကိုလှိုက်လိုက်လေကျေးဇူးတင်ခဲ့မိတယ်ဖះကျေးဇူးတော်ကျေးဇူးတော်ချီးမွမ်းပါတယ်ကျမယာရုကနေထုတ်ပယ်ခံရပြီးတော့အမလူကသူ့တာဝန်ကိုပုံမှန်တိုင်းလုပ်နိုင်ခဲ့တယ်ပြီးတော့တခြားသူတွေပြောပုံရအသိရွေးချယ်လိုက်တဲ့ခေါင်းဆောင်တဲ့တင်းနောက်တွေကယုံကြည်သူဖြစ်လာတာမကြသေးပေမဲ့အလောက်အကြောင်းဆွေးနွေးရင်တယူတန်မပြောကြဘူးပေါ့ဖះကိုအားကိုးပြီးဆူတောင်းကြတယ်တမန်တရားကိုအတူရှာဖွေကြတယ်လူတိုင်းစီလုံးကြတော့အသင်းတော်အလုပ်လည်းပြန်တိုးတက်လာတယ်ပေါ့ဘုရားသခင်ကိုကျေးဇူးတင်ပါတယ်ဒါကိုကြားရတော့ကျမတော်တော်ရှက်မိတယ်ကျမမရှိရင်အသင်းတော်ရှေ့ဆက်မရဘူးလို့ထင်ခဲ့တာတကယ်တော့ဖះအိမ်တော်အလုပ်ဆိုတာတန်ရှင်းသောဝိညာဉ်တော်ကပဲထောက်ပံ့လှုပ်ဆောင်တာပါလူကမလှုပ်ဆောင်နိုင်ပါဘူးမှန်ပါတယ်လူတွေအနေနဲ့ကကိုယ့်တာဝန်ကိုလုပ်ကြရုံပါပဲကျမဖះကိုဘယ်လောက်ကြာအောင်ယုံကြည်လာပါစေကိုယ့်အလုပ်တာဝန်မှာတမန်တရားကိုရှာဖွေပြီးလက်တွေ့လှုပ်ဆောင်ရင်ဖះရဲ့လမ်းညွှန်မှုနဲ့ကောင်းကြီးတွေကိုရကြမှာပါတမန်တရားကိုမရှာဘဲကျမရဲ့တာဝန်ကိုလှုပ်ဆောင်တာတွေကျမလိုချင်သမျှအာနာရှင်ဆက်ဆံလုပ်ကင်တာတွေကိုတော့ဖះကဆက်ဆုပ်ယွန်ရှာတာပါဖះရဲ့လမ်းညွှန်မှုမရှိတော့လို့ကျမကတန်ရှင်းသောဝိညာဉ်တော်ရဲ့လှုပ်ဆောင်ချက်ပျောက်ပြီးတန်မိုးမဲ့သွားတယ်ဟုတ်တယ်
ဘာကိုမှမမြင်နိုင်တော့အောင်မာနထောင်လာတော့တယ်ထိမ့်မနိုင်သိမ့်မရဖြစ်ပြီးတော့လူတွေကိုအထက်စီးကနေဩဇာပေးတယ်ညီကိုမောင်နှမတွေကိုကန့်သက်ချုပ်ချယ်ပြီးဒုက္ခပေးခဲ့တယ်အသင်းတော်ရဲ့အလုပ်ကိုလည်းအနှောက်အယှက်ပေးခဲ့မိတယ်ကျမအရန်အပြစ်ရှိတယ်လို့ခံစားခဲ့ရတယ်ကျမလည်းဖះသခင်စီဆုတောင်းတယ်ဖះသခင်ကျမကဘာမှမမြင်နိုင်လွန်ခဲ့တာပါကိုမသိခဲ့ပါဘူးခေါင်းဆောင်ဖြစ်ခဲ့တာကြားပြီဆိုတော့ကျမကလူတိုင်းထက်ပိုနားလေတယ်ပိုတာတယ်လို့ပဲထင်ခဲ့မိတယ်ကျမရဲ့မာနထောင်လွှားမှုကြောင့်ကိုရောအိမ်တော်အလုပ်ကိုလည်းနှောက်ယှက်မိခဲ့တာပါဖះသခင်ကိုရောကိုကျမထပ်ပြီးမဆန့်ကျင်ကျင်တော့ပါဘူးကျမအမှန်တကယ်တော့နားရကျင်ပါတယ် အာမင် နောက်တော့ဖះရဲ့နှုတ်ကပတ်တော်တွေကဒီကျမ်းပိုက်ကိုဖတ်မိပါတယ်ညီကဲ့သို့တော်လူမျိုးကိုငါနှစ်သက်သည်ကိုတင်သိရမည်မတန့်စင်သူများအားနိုင်ငံတော်ထဲသို့ဝင်ရောက်ရန်အခွင့်မပြုတန်ရှင်းသောမြေကိုညှဉ်းညူးစေရန်အခွင့်မပြုတင်သည်များစွာသောအလုပ်တို့ကိုလှုပ်ဆောင်ခဲ့ပြီးနှစ်ပေါင်းများစွာလှုပ်ဆောင်ခဲ့တော်ညာလေအစုံ၌တင်သည်ဆိုးရွားစွာဖြင့်ညဉ့်ညမ်းနေစေဖြစ်မည်ဆိုပါကတင်ငါနိုင်ငံတော်ထဲဝင်ရောက်လူသည်ကိုကောင်းကင်ဘုံ၏ဥပဒေသားမှတီးမခံနိုင်ပေလောကကြီးအစမှယနေ့အထိညီသည့်အခါမျှငါအားမျက်နှာလိုမျက်နှာရပြုကြသူများအားငါနိုင်ငံတော်ထဲလွဲကူစွာဝင်နိုင်ခွင့်မပေးခဲ့ဤကောင်းကင်ဆိုင်ရာစီးမြင့်ကိုမြည်သူမျှမချိုးဖောက်နိုင်တင်သည်အသက်အားရှာဖွေရမည်ယနေ့ပြည့်ပြည့်စုံလင်စေခြင်းခံရမည်သူများသည်ပေတရုကဲ့သို့သောသူများဖြစ်သည်၎င်းတို့သည်မိမိတို့စိတ်ထားပြောင်းလဲမှုများကိုရှာဖွေကြပြီးဖျားသခင်အားတသက်ခံရနှင့်ဖန်ဆင်းကံတူ၏တာဝန်ကိုထမ်းဆောင်ခြင်းသူများဖြစ်ကြသည်ထိုသူများသာပြည့်ပြည့်စုံလင်စေခြင်းခံရပေလိမ့်မည်ငါသည်လူတဦးချင်းစီခီးလန်းဆုံးကိုအသက်အစစ်မြင့်မှုဒုက္ခခံရသည့်ပမာဏနှင့်အ ਨੇ ဆုံးဖြစ်သူတစ်ပါးမှ၎င်းပေါ်တနာစိတ်ပေါ်စေသည့်အတိုင်းတာတို့ကိုခြေပြု၍ဆုံးဖြတ်ခြင်းမဟုတ်၎င်းတို့တွင်တမန်တရားရှိမရှိပေါ်တွင်မူတည်၍ဆုံးဖြတ်၏ဤအရာမှတပါတခြားရွေးချယ်စရာမရှိဖျားသခင်၏အလိုကိုမလိုက်သောသူတို့အားလုံးအပြစ်ပေးခြင်းခံရမည်ကိုသင်သိရမည်ဤဒီမှာမပြောင်းလဲနိုင်သောအချက်ဖြစ်၏ အာမင် အာမင် ဖះရဲ့နှုတ်ကပတ်တော်တွေကလုံးဝရှင်းပါတယ်ဖះကလူတွေဟာယုံကြည်လာတာဘလောက်ကြာပြီဘလောက်ဟောပြောနိုင်ပြီအလုပ်လုပ်ထားတယ်ဆိုတာကိုကြည့်ပြီးလူတွေရဲ့အဆုံးသက်ကိုချမှတ်တာမဟုတ်ဘူးလူတွေဟာတမန်တရားကိုအားထုတ်ရဲ့လားသူတို့ရဲ့ပျက်စီးတဲ့စိတ်ထားတွေပြောင်းလဲသွားရဲ့လားဖန်ဆင်းငံတယောက်တာဝန်ကြည်ရဲ့လားဆိုတာကြည့်ပြီးဆုံးဖြတ်တာပါဒါတွေကအရေးကြီးပါတယ် အာမင် အရင်ကဖះရဲ့ဖြောက်မှတ်တဲ့စိတ်သဘောထားကိုမသိခဲ့ဘူးခေါင်းဆောင်တယောက်ရဲ့အတွေ့အကြုံ2နှစ်3နှစ်လောက်ရှိခဲ့တယ်ကျမအလုပ်မှာအောင်မြင်မှုနည်းနည်းရခဲ့တယ်အဲ့ဒီတိုင်းဆက်သွားမယ်ဆိုရင်ဖះရဲ့ကယ်တင်ခြင်းကိုခံရမှာပဲဆိုပြီးထင်ခဲ့တယ်။ဒါကြောင့်ဖះရဲ့တရားစီရင်တာကိုင်တွယ်ဖြစ်ရှင်းတာတွေနဲ့တွေ့ကြုံရဖို့အာရုံမစိုက်ခဲ့ဘူး။ကျမရဲ့ပျက်စီးတဲ့စိတ်ထားတွေပြေလည်သွားအောင်ကိုယ့်အလုပ်မှာတမန်တရားကိုမရှာဖွေခဲ့ဘူး။ဖះကိုနှစ်ပေါင်းများစွာယုံကြည်လာတာတောင်ကျမအသက်တာစိတ်သဘောထားကမပြောင်းလဲခဲ့ဘူး။ဖះကိုခုခံပြီးကျမရဲ့ဆိုးရုပ်တဲ့သဘာဝတွေမှာအသက်ရှင်နေခဲ့တယ်။တမန်တရားကိုအားမထုတ်ဘူးဆိုရင်ကိုမသိနိုင်တယ်လို့ဖះစီမှာနောင်တရနိုင်မှာလည်းမဟုတ်ဘူးဆိုတာကျမမြင်ခဲ့တယ်။ဘလောက်ပဲဟောပြောထားပါစေအလုပ်လုပ်ထားပါစေကျမတို့ရဲ့အသက်တာစိတ်သဘောထားမှာမပြောင်းလဲဘူးဆိုရင်ဖះရဲ့အပြစ်ပေးဖယ်ရှားမှုကိုခံကြရအောင်ပါပဲဒါကိုဖះရဲ့ဖြောင့်မတ်တဲ့စိတ်သဘောထားနဲ့ချမှတ်ထားတာပါ အာမင် ဖះလူတော်ကိုနားလေသွားတဲ့နောက်မှာကျမဘလောက်ယုံကြည်တယ်ဘလောက်အလုပ်လုပ်ထားတယ်ဆိုပြီးအခွင့်အရေးမယူမိတော့ဘူးဖះနှုတ်ကပတ်တော်တွေနဲ့အညီအားထုတ်ဖို့ကိုစင်ကျင်ပြီးသိလာဖို့ကိုယ့်ရဲ့စိတ်ထားကိုပြောင်းလဲဖို့ပဲအာရုံစိုက်ခဲ့တယ်နောက်တော့ကျမကိုအသင်းတော်မှာတခြားတာဝန်တစ်ခုပေးပါတယ် ဖခင်သခင်ကျေးဇူးတော်ပါပဲ ညီကိုမောင်နှမတွေနဲ့အလုပ်လုပ်နေချိန်မှာကျမကပိုးပြီးနှိမ်ချလာတယ်သူတို့ကမတူတဲ့အမြင်တွေပြောလာရင်လေတခါတလေကိုကပဲမှန်နေထင်ပြီးကိုပြောတာကိုနားထောင်စေချင်တာပေါ့ဒါပေမဲ့ကျမရဲ့မာနထောင်စိတ်ပြန်ပေါ်လာပြီဆိုတာကိုဆင်ခြင်မိတယ်ဒါကြောင့်ညီကိုမောင်နှမတွေနဲ့တူတမန်တရားကိုရှာဖွေပြီးတော့ဆွေးနွေးမှုကတဆင့်ဖြစ်ရှင်းမယ်ဆိုပြီးဖျားစီဆုတောင်းနေညီကိုမောင်နှမတွေကလည်းကျမကိုအရင်ကားလောက်မမောက်မာတော့ဘူးပုံရင်းကျက်လာတယ်လို့ပြောကြတယ် ဖခင်ကျေးဇူးတော်ပါပဲ သူတို့စီကဒီလိုအကဲဖြတ်တာကိုကြားရတော့ကျမတကယ်စိတ်လှုပ်ရှားမိပါတယ်ဒါကဖះနှုတ်ကပတ်တော်ရဲ့တရားစီရင်မှုနဲ့ပြစ်တင်ဆုံးမမှုကြောင့်ရလာတာပါ ဖခင်ကျေးဇူးတော်ရှိမှပါတယ် ကျမရဲ့မာနထောင်စိတ်ကိုဖယ်ရှားလို့မရသေးသလိုဖះရဲ့ဆန်နှုံးတွေနဲ့ဝေးနေသေးတယ်ဆိုပေမဲ့ဖះရဲ့ချစ်ချင်းနဲ့ကယ်တင်ခြင်းကိုကျမမြင်ခဲ့ပါပြီဖះအမှုတော်ဟာလူတွေကိုပြောင်းလဲတန့်စင်နိုင်ပါတယ် ဖခင်ကျေးဇူးတော်ရှိ မိ မှ တ္တ ပါ ဟာရမျိုးကရှေ့ဆက်ဖို့လမ်း ဟုတ်တာပေါ့